Suzuki ကတွေအတွက်အင်ဂျင်ဝိုင်းတွေကိုဘယ်လိုရွေးချယ်အသုံးပြုရမလဲ ဒီမိကုန်းလေးကတော်တော်လေးကိုအမေးများပြီးတော့မိတ်ဆွေတို့အနေနဲ့လည်းသိကြမယ်လို့ထင်ပါတယ်ဒီမိကုန်းလေးကိုမဖြေခင်အရင်ဆုံးပြပြပေးချင်တာကမြန်မာနိုင်ငံမှာ Suzuki က passenger car တွေရော commercial car တွေရောထုတ်ပါတယ်အဲဒီထဲမှာမှာ Artiga CF နဲ့ Swift ကတော့ passenger car တွေဖြစ်ပြီးတော့ Super Carry Truck နဲ့ Carry Pro ကတော့ commercial car တွေဖြစ်ပါတယ်မြန်မာနိုင်ငံမှာထုတ်တဲ့ Suzuki car တွေအတက်ကတော့ After Dive ဖြစ်တဲ့ ZW20 နဲ့ 5W30 engine wine crane မျိုးလုံးကိုအသုံးပြုဖို့ Suzuki ကထောက်ခံပေးထားတာပဲဖြစ်ပါတယ်ဒီ engine wine crane မျိုးလုံးက multi grade engine wine အမျိုးအစားဖြစ်ပြီးတော့မြန်မာနိုင်ငံရဲ့တဘာဝပတ်ဝန်းကျင်အနေထားနဲ့ကိုက်ညီအမျိုးအစားတွေလည်းဖြစ်ပါတယ်။ဒါဆိုရင်တော့ Suzuki car တွေအတွက် engine wine crane တွေကိုဘယ်လိုရွေးချယ်အသုံးပြုသင့်လဲ။ passenger car တွေဖြစ်တဲ့ Artiga, CF နဲ့ Swift တို့ကတော့ ZW20 ဒါမှမဟုတ် 5W30 engine wine crane မျိုးလုံးကိုရွေးချယ်အသုံးပြုနိုင်ပါတယ်။ commercial car တွေဖြစ်တဲ့ Super Carry Truck နဲ့ Carry Pro တို့ကတော့ဝေမျက်မျက်တင်ဆောင်ရတဲ့အတွက် 5W30 ကိုသာရွေးချယ်အသုံးပြုသင့်ပါတယ်။ဒါအပြင် after the engine wine တွေကိုဝယ်ယူလဲလှယ်ခြင်းနဲ့ဆိုရင်တော့နီးစရာ Suzuki ရောင်းပြကန်တိုင်းမှာဝယ်ယူလဲလှယ်နိုင်ပါတယ်။အခုပြပြပေးသွားတာကတော့ Suzuki car တွေမှာအသုံးပြုရမယ့် engine wine crate တွေအကြောင်းပဲဖြစ်ပါတယ်။ကျွန်တော်တို့နောက်ထပ် video မှာပြန်တွေ့ကြပါမယ်။